อารมณ์เป็นมิงลาบาชื <gra> ่อแนวช่องเนี่ยก็นี่เปลี่ยนเลขที่อยู่ไลฟ์ไปแล้วนะครับเนี่ยจนในนี้เหมี่ยวไปเป็นนิปัญญาเลยอ่ะเนาะ ကျော်တို့ရဲ့ဖုံကိုတငယ်ချင်းတွေကဖုံးခေါက်လာတဲ့အခါပဲဖြစ်ဖြစ်မဆစ်ပုတ်တဲ့အခါပဲဖြစ်ဖြစ်ကျော်တို့ရဲ့ဖုံဖလက်မီကနေပြီးတော့အချက်မီးလေးလက်ပြီးတော့အချက်လာပြီးတော့ပြုတ်လို့တနည်းပညာလေးကိုကျွန်တော်ဒီနေ့မှမြောက်ပေးမှဖြစ်ပါတယ်ဒီနေ့ပညာလေးကိုပြုတ်ဖို့အတွက်ကျော်တို့ရဲ့ဖုံကမှာဆော့ဝဲလေးတခုရှိနေဖို့လိုအပ်ပါတယ်ကျော်တို့တချို့ဖုံးရတယ်ဆိုလို့ရှိရင်ဆော့ဝဲထည့်ရမှာမလို့ဘယ်နဲ့ဖုံးရဲ့စက်တည်းလည်းကနေပြီးတော့ ကျွန်တော်တို့သွားပြီးတော့ပြုတ်လို့လို့ရပါတယ်။စက်တင်ထဲမှာကျွန်တော်တို့ဖလက်မီအတွက်စက်တင်မှာပါတဲ့ option မှာပါတယ်။မိတ်ဆွေများကတော့ကျွန်တော်တို့ဒီ place to မှာသွားပြီးတော့ software လေးကိုကျွန်တော်တို့ download ရအောင်မှာဖြစ်ပါတယ်။ကျွန်တော်ဒီနေ့ပြပြီးမှာကတော့ place to ကနေပြီးတော့ software လေးတကူ download ပြီးတော့ကျွန်တော်တို့ဖလက်မီနဲ့အချက်ပြအောင်ပြုတ်လို့တဲ့ဒီပညာလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီ place to လေးကိုတစ်ချက်ဖွင့်ပြလိုက်ပါ ကျွန်တော် place 2ကိုဖွင့်ပြီးွားပြီဆိုရင်เนาะ place 2ရဲ့ဒီ set ပါမှာကျွန်တော်စတဲ့ကြောင်းကိုရိုက်ထည့်ပြရမှာဖြစ်ပါတယ်ရိုက်ထည့်ပြရမဲ့စာတော့ flat 3ဆိုတဲ့စာတန်းလေးပဲဖြစ်ပါတယ် flat 3ဆိုတဲ့စာတန်းလေးကိုကျွန်တော်ရိုက်ထည့်လိုက်တာ ਨੇ ကျွန်တော်ဒီမှာဒီ software လေးอ่ะအခုလူမျိုးပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ် ကျွန်တော်ဒီ install ဆတဲ့နေရာလေးကိုနှိပ်လိုက်ပါ။ဒါဆောလုရှင်เนาะကျွန်တော်တို့ software လေးကို install လုပ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ပြီးတဲ့အထိကိုကျွန်တော်တို့စောင့်ပြရမှာဖြစ်ပါတယ်။ ကျတော့ software လေးကို install လုပ်လို့ပြီးပြီဆိုတာနဲ့ဒီဘက်ဘေးနားမှာ open ဆိုတာတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်တော့အပြင်ကိုပြန်ထွက်လို့ရပါပြီ။ပြီးရင်တော့ကျောရုပ်ဖෝရ်မျက်နှာပြင်မှာအဲ့ဒီ software လေးကိုပြင်ကြည့်ရအောင်။ဒါဆိုရင်တော့ကျောရုပ်ဖෝရ်မျက်နှာပြင်မှာဒီ software လေးကိုအခုလိုမျိုးတွေ့ရမှာဖြစ်ပါတယ်။အဲ့ဒီ software လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ။ တော်လေးကိုဖြွင့်ပေးတာနဲ့အခုလိုမျိုးတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီမှာကျွန်တော်ဝိုက်ပြထားတဲ့နေရာလေးကိုခလုတ်လေးကိုတစ်ချက်နှိပ်ပြီးတော့ဖြွင့်ပေးလိုက်ပါပြီးသွားရင်တော့ဒီဘောက်လေးပေါ်လာရင်အောက်နားကအလောင်းဆိုတဲ့စာတန်းလေးကိုတစ်ချက်နှိပ်လိုက်ပါပြီးသွားရင်တော့ဒီဘောက်ပေါ်လာလို့ရှိရင်ကျွန်တော်ဒီအပေါ်နားဒီကြက်ချစ်ကက်လေး ਨੇ ไอ้เจจิกะเหล่านี้ကိုကျွန်တော်နှိပ်ပြီးတော့ပိတ်လိုက်ပါကျွန်တော်တို့ว่าဒီမှာဖုန်းဝင်လာလို့ရှိရင်ကျွန်တော်တို့ဖလက်မီကျွန်တော်တို့ဖုန်းဖလက်မီပြအောင်ဖလက်မီပြအောင်ကျွန်တော်ပြုတ်လ่มရယ်ဆိုလို့ရှိရင်ဒီ cloud လေးကိုကျွန်တော်တို့ဖွင့်놔ပြေးပို့လိုအပ်ပါတယ်ရလို့ကျွန်တော်တို့อ่ะဒီနေရာမှာဒီ cloud လေးကိုបိတ်ထားមើលဆိုရင်ကျွန်တော်ရဲ့ဖုန်းကိုတကယ် ਜ င်းနေ냐ဖုန်းခေါ်တဲ့ခါじゃလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းမှာဖလက်မီနဲ့အစက်ပြေးပါမှာမဟုတ်ပါဘူး ဒါကြောင့်မို့ဒီနေရာမှာဒီ플럽မိဒီ cloud လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဖွင့် nabla ပြရမှာဖြစ်ပါတယ်ကျွန်တော်တို့ပြီးလို့ရှိရင်เนาะကျွန်တော် notification မှာစအဲ့ဒီပါဒီပါဘ요เนาะအဲ့လိုမျိုးအချက်လပ်ပေးခြင်းနဲ့ဆိုရင်เนาะကျွန်တော် web ကြာတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါပြီးရင်เนาะနောက်လာက OK ကိုနှိပ်လဲပါပြီးရင်เนาะဒီနေရာလေးကိုတစ်ချက် OK လေးကိုနှိပ်လဲပါ ကျွန်တော်တို့ဒီနေရာမှာဒီမှာဒီ flat 3ဆိုတဲ့ software လေးရဲ့ဒီဗက်ညာဘက်ဘေးပေါ့เนาะအခုကျွန်တော်ဝက်ပြတဲ့နေရာလေးမှာအဲ့ဒီနေရာလေးကိုနှိပ်ပြီးတော့ကြောဒီနေရာမှာဒီ allow ဆိုတဲ့ cloud လေးကိုကျွန်တော်တို့ဖွင့်လာပြီလွယ်ပါတယ်အဲ့ဒီ cloud လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါဒါဆက်လို့ရွှေကျွန်တော်တို့ဒီနေရာကိုရောက်လာမှာဖြစ်ပါတယ်ဒီနေရာရောက်လာလို့ရှင့်ကျွန်တော်တို့ဒီမှာအဲ့ဒီ flat 3ဆိုတဲ့ software လေးကိုကျွန်တော်တို့ရှားပြီးတော့ဒီဗက်ဘေးနားမှာရှိတဲ့ဒီ cloud လေးကို ကျွန်တော်တို့တစ်ချက်ထပ်ပြီးတော့ဖြ่น nabla ပြရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဖုံးကိုစိုက်လေးလေးဝင်လာတဲ့အခါကြာလို့ရှိရင်ဖလက်မီလေးလေးပြီးတော့အချက်ပြီးမှာဖြစ်ပါတယ်။ပြီးရင်တော့ကျွန်တော်တို့အပေါ်နားကိုနည်းနည်းဆွတ်တင်လိုက်ပါ။ပြီးရွားရင်တော့ဒီညမှာ flash speed ဆိုတဲ့နေရာလေးကိုတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဖုံးမှာတငယ်ချင်းတွေကဖုံးခေါ်တဲ့အခါပဲဖြစ်ဖြစ်တငယ်ချင်းတွေကဖုံးခေါ်တဲ့အခါပဲဖြစ်ဖြစ်စိုက်ပို့တဲ့အခါပဲဖြစ်ဖြစ်ကြွေဖုံးမှာအချက်ပြီးတဲ့ ဖလက်မီရဲ့စပစ်ပါနော်အဲဒီစပစ်ကိုကျွန်တော်တို့ကချိန်ကျင်နေစို့ရယ်နော်ဒီအနာမှာဒီမြင်းတန်းလေးရှိပါတယ်အဲ့ဒီမြင်းတန်းလေးမှာကျွန်တော်တို့ဒီဘူးလေးကိုကျော်လက်လေးနဲ့ဆွဲပြီးတော့လိုလိုမျိုးချိန်ပြရမှာဖြစ်ပါတယ်ကျော်ဒီဘူးလေးကိုကျွန်တော်တို့ကဒီဘက်မှာထားမယ်ဆိုလို့ရှင်ကျွန်တော်တို့ဒီဖလက်မီရဲ့လင်းနဲ့ချက်ပြတဲ့နှုံကကျွန်တော်တို့လေးမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဖလက်မီကိုဖလက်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 နဲ့ ကျွန်တော်မြင်မြန်လေးပေါ့เนาะအဲ့လိုမျိုးတួត speed ကိုလိုချင်နေဆိုရင်เนาะဒီဘတ်နာကိုကျွန်တော်တို့ဆွဲတာပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာတော့ဒီ350ပေါ့เนาะအခုဒီနေသားလောက်မှာထားမယ်ဆိုရင်เนาะကျွန်တော်တို့အလောတော်ပြဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာ flash speed ကိုကျွန်တော်ချိန်ပြီးွားပြီးဆိုရင်เนาะကျွန်တော်ဒီအပေါ်နာကိုနည်းနည်းဆွဲတင်လိုက်ပါ ပေါ်နာဥစတိမီပြီဆိုလို့ရှိရင်တော့ကျတို့ဒီအနာမှာဒီမှာကျတို့ဇော်ဇီကိုတငယ်ချင်းတွေကဖုံးခော်လို့ရှိရင်ကျတို့ဖလက်မီးနဲ့လဲပြမယ်ပြီးတော့ကျတို့ဒီမှာတန်ဆင်လေးတွေပေါ့နော်ဒီလုံးလေးတွေဒီလုံးလေးတွေနဲ့ကျတို့ထည့်ကျင်တယ်ဆိုလို့ရှိရင်နော်ကျတို့ဒီခလုတ်လေးကိုကျတို့ဖြွင့်နှားပြရမှာဖြစ်ပါတယ်တကယ်လို့ကျတို့ကဇိုးဇီကိုတငယ်ချင်းတွေကဖုံးခော်တဲ့အခါမှာ တန်ဆင်လေးတွေပေါ့နော်တီလုံးလေးတွေမပါဘူးဖလက်မီးနဲ့ပဲပြည့်စေခြင်းတယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီခလုတ်လေးကိုနှိပ်ပြီးတော့ပိတ်တာအခုလိုမျိုးပိတ်တာပြရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်เนาะတကယ်ချင်းတွေကဖုံးောက်တဲ့အခါကြာလို့ရှိရင်ဖလက်မီးပဲလင်းပြီးတော့ဖုံးရဲ့ ring tone ဟာအတန်ပိတ်နေပါအတန်ပိတ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ပြီးရင်တော့ဒီအနားမှာဒီမှာ vibes နေနေနေရာမှာဒီမှာအဲ့ခလုတ်လေးရဲ့ပါလဲဆိုတော့ကျွန်တော်ရဲ့ဖုန်းပေါ့နော် တုံတုံနေပေါ့တုံနဲ့တုံခါမှုလေးပေါ့အဲကျွန်တော်တို့ရဲ့ဖုံတုံခါမှုလေးကိုကျွန်တော်တို့ကလူကျင်တယ်ဆိုရင်တော့ဒီ cloud လေးကိုအခုလိုမျိုးဖြ่นထားပေးရမှာဖြစ်ပါတယ် cloud လေးကိုကျွန်တော်တို့ကပိတ်ထားမယ်ဆိုရင်တော့ကျွန်တော်တို့ဖုံရဲ့တုံခါမှုဟာပိတ်နေမှာဖြစ်ပါတယ်တကယ်လို့ဖုံရဲ့တုံခါမှုကိုလည်းလူကျင်တယ်ဒီဖုံရဲ့ rain tone မနော်ဖုံမြင့်တယ်ကိုလည်းလူကျင်တယ်ဆိုရင်တော့အဲ cloud လေးနှစ်ခုကိုကျွန်တော်တို့ဖြ่นထားပေးရမှာဖြစ်ပါတယ် ကျာ uh, းတို့ဒီအောက်နာဒီဒီဒီခလုတ်လေးရတော့အခုလို့ပဲထားလိုက်ပါပြီးွားရင်တော့ကျတို့ဘောနာကိုဆွတ်တင်လေပါပြီးွားရင်တော့ကျတို့ဒီမှာတစ်စီဘယ်ဖလက်ဆိုတဲ့ခလုတ်လေးတခုရှိပါတယ်ဒါကတော့မပါလဲဆိုတော့ဘနနာရက်နေရောဘနနာကြီးအတွင်းမှာဖုံးခုတ်ဖုံးမဲခုတ်ခေါ်စာရွယ်ပူပူဖလက်မီလေးအောင်လုပ်ချိန်မဲ့ဖြစ်ပါတယ်ကျတို့တကယ်လို့ဒီခလုတ်လေးကိုနှိပ်ပြီးတော့အချိန်မတပ်ပန့်ပဲနဲ့အချိန်မတတ်မှတ်တာပဲနဲ့ကျတို့ ဒီတန်းထားမယ်ဆိုလို့ရှင်ဘယ်အခြေမဲဖုံးကော်ကောဘယ်အခြေမဲစာအိတ်လားကျတို့ရဲ့ပုံမှာဖလပ်မီရအမြဲတမ်းလေးနေမှာဖြစ်ပါတယ်ကျတို့အခြေအန်တိုင်းတည်းကျွန်တော်တို့ကဖလပ်မီလင်းရလှုပ်ချင်းနေဆိုရင်နော်ဒီကလောက်လေးကိုနှိပ်ပြီးတော့ကျတို့ဒီထဲမှာဖလပ်မီအတူအခြေအကန့်တလေးကိုကျွန်တော်တို့တွားပြီးတော့ချိန်ရမှာဖြစ်ပါတယ် ကျားတို့အခုလိုမျိုးစက်တင်ကိုချိန်ပြီးွားပြီးဆိုရင်တော့ကျားတို့အပြင်ကိုပြန်ထပ်လိုက်အောင်ပြီးလို့ရှိရင်เนาะကျွန်တော်ဖုံးကောလေးတွေကောခေါ်ပြီးတော့ကျွန်တော်ဆမ်းပြတ်มาဖြစ်ပါတယ်ကျွန်တော်ဒီဘက်အဖုံးကျွန်တော်ဒီဘက်ဖုံးတလုံး ਨੇ ခေါ်ပြီးတော့ဖလက်မီလင်းမလင်းကိုကျွန်တော်ဆမ်းပြတ်มาဖြစ်ပါတယ် ဒါဆိုရင်တော့ကျတော်တို့ကျတော်တို့ရဲ့ဖုန်းမှာဖလက်မီနဲ့ခေါက်ခေါက်လိုက်မယ်ဖြစ်ဖြစ်မက်ဆေ့ပို့လိုက်မယ်ဖြစ်ဖြစ်အချက်ပေးအောင်ပြုလုပ်တဲ့ဒီပညာလေးကိုကျတော်တို့ပြုလုပ်လို့အောင်မြင်သွားပြီဖြစ်ပါတယ်ကျွန်တော်ဖုန်းอ่ะဆိုလို့ရှိရင်ကျွန်တော်ဖုန်းထဲမှာစက်တင်ထဲမှာဖလက်မီချိန်မှုတွေ options မှာပါပါတော့ဒါကြောင့်မို့ကျွန်တော်ဒီဖုန်းကို software လေးထည့်ပြီးတော့ဖလက်မီလင်းအောင်လို့ကျတော်တို့ပြုလုပ်တဲ့ဒီပညာလေးကိုကျွန်တော်ပြရတာဖြစ်ပါတယ် လာဆိုရင်တော့ကျွန်တော်အမေစီများလွယ်ရကူနဲ့ပြုတ်လို့တက်နိုင်မယ်လို့ယူကြည်ပါတယ်ကျွန်တော်အမေစီများအားလုံးရှင်းလန်းချက်မြကြပါစေခင်ဗျာ